This is how the Kothuli Art School was born. After the military coup in Myanmar in 2021, the entire nation protested against the seizure of power. The military regime identifying artists as a major threat, recognizing their influence over public opinion. Protest leaders and artists were specifically targeted and arrested, forcing many to flee the country. As public resistance escalated into armed struggle, the military suffered heavy casualties. In response, the regime enforced a mandatory conscription law. No one wanted to take part in violence against their own communities. Yet, the people between the ages of 18 through 32 were forcibly enlisted. Many students escaped to Thailand, the neighboring country. Along the border, displaced artists and academics joined hands together to successfully found an art school for students denied access to education. No Susanna Lala Su ဖြစ်ပါတယ်ဒီသူမွဲခီ Learning Center ရဲ့ Kothuli Art School Art Program ပါနော်ဒီ Department Director တူဖြစ်တယ်လို့ဒီ Kothuli Art School ကိုတည်ထောင်တဲ့လူတူလည်းဖြစ်ပါတယ်ကျောင်းဖြစ်ပုံလာပုံကတော့ဒီအရင်ကတော့ကျမကလေးတွေကို volunteer ပေါ့နော်ပကြီးတွေသင်ပေးတယ်ပြီးတော့ကိုဗစ်အချိန်မှာဆိုလို့ရှိရင် online နဲ့ပေါ့နော်ကလေးတွေကိုသင်ပေးတယ်နောက်ပြီးတော့2021ပြည်သူလူထုအရေးတော်ပုံဖြစ်တဲ့အခါမှာလည်းပဲတခြားပကြီးဆရာတွေနဲ့ပေါင်းပြီးတော့မှ CDM တွေအတွက်ပကြီးဆွဲပြီးတော့ရန်ပုံငွေရှာပေးတာတွေကိုလုပ်ခဲ့ပါတယ်ဒါပေမဲ့ပြည်တွင်းမှာဖိနှိပ်မှုများလာတဲ့အခါမှာနေဆက်ကိုကျမတဆင့်ရောက်ရှိလာပြီးတော့ဒီကရင်ပြည်နယ်နဲ့ဒီကရင်နီမှာရှိတဲ့ကျောင်းတွေမှာပေါ့နော်3နှစ်တိပေါ့နော်ကျောင်းတွေမှာကျမလှည့်လည်ပြီးတော့ပကြီးတင်နန်းတွေကိုပကြီးကျောင်းတွေကိုကျမဖွင့်လှစ်ခဲ့တယ်ပြပွဲတွေလည်းလုပ်နိုင်ခဲ့တယ်နောက်ပြီးတော့ပြပအထီကိုဒီကလေးတွေရဲ့ပကြီးလက်ရာတွေကိုပြပွဲတွေလုပ်နိုင်ခဲ့တယ်နောက်ပြီးတော့နိုင်ငံတကာပြပွဲမှာလည်းပဲကျမရဲ့ဒီပကြီးကျောင်းကကျောင်းသားကျောင်းသူတွေဟာဆုတံဆိပ်တွေကိုလည်းရရှိတာကိုတွေ့ရှိလာခဲ့ပါတယ်အဲ့ဒါကြောင့်မလို့2025မှာတော့အချိန်ပြည့်ပေါ့နော် full time class တခုဖွင့်ဖို့အတွက်ဒီသူမွဲခီအုပ်ချုပ်မှုနဲ့ပူးပေါင်းပြီးတော့ကျမတို့ Kothuli Art School ကိုစတင်ဖွင့်လိုက်တာဖြစ်ပါတယ်ဒီ Kothuli Art School ရဲ့ရည်ရွယ်ချက်ကတော့နံပါတ်1ကတော့အလားလာရှိတဲ့လူငယ်တွေကျောင်းသားလေးတွေရဲ့သူတို့ရဲ့ဒီပါရမီကိုပေါ့နော်ကျမတို့မြေတောင်မြောက်ပေးဖို့ဖြစ်တယ်ပြီးတော့ဝါသနာပါတဲ့ပကြီးဆရာမတွေဖြစ်ဆက်လက်ပြီးတော့ရပ်တည်ဖို့ဖြစ်တယ်နောက်ပြီးတော့နံပါတ်2ကတော့ကျမတို့စီမှာဆိုလို့ရှိရင်ယဉ်ကျေးမှုတွေများစွာရှိတယ်ပေါ့နော်ဒီမြန်မာယဉ်ကျေးမှုထိုင်းယဉ်ကျေးမှုပြီးတော့တိုင်းရင်းသားတွေရဲ့ယဉ်ကျေးမှုတွေပေါ့နော်အဲ့ယဉ်ကျေးမှုတွေကိုလေ့လာပြီးတော့ယဉ်ကျေးမှုဖလှယ်မှုဒီယဉ်ကျေးမှုတွေကိုပကြီးအားဖြင့်ပြန်လည်ဖော်ထုတ်မှုစသည်တို့ကိုလည်းလှုပ်ဆောင်ဖို့ဖြစ်တယ်။နောက် exchange ပေါ့လေ culture exchange program လေးတွေနံပါတ်3ရည်ရွယ်ချက်ကတော့ကျမတို့ဒီနိုင်ငံတကာမှာရှိတဲ့ပကြီးပညာရပ်တွေပကြီးဆရာတွေပကြီးကွန်ရက်တွေနဲ့ချိတ်ဆက်ပြီးတော့မှနိုင်ငံတကာအသိအမှတ်ပြုတဲ့ပကြီးဆရာတွေမွေးထုတ်ဖို့အတွက်နောက်ပြီးတော့ကျမတို့ရဲ့ဒီကျောင်းသားတွေဟာလည်းပဲနိုင်ငံတကာအတွေ့အကြုံတွေရရှိဖို့အတွက်ဖြစ်ပါတယ်။နံပါတ်4ရည်ရွယ်ချက်ကတော့ infrastructure ပေါ့နော်ကျမတို့ဒီပြခန်းတွေပြပွဲတွေနောက်ပြီးတော့ဒီ artist residency ပေါ့နော်
ပကြီးဆရာတွေအတွက်เนาะဒီသူတို့ပကြီးတွေကိုဖော်ထုတ်ဖို့အတွက်ပြခန်းနေเนาะနောက်ပြီးတော့သူတို့ရဲ့အသက်မွေးဝမ်းကြောင်းပညာပြုလုပ်ဖို့အတွက်ဖလှယ်တဲ့ center တွေရှိလာဖို့ဖြစ်ပါတယ်လို့ဒီရွယ်ချက်တွေကမြင့်မားတယ်ဆိုပေမဲ့ကျမတို့ဒါတလန်ပြီးတလန်ဆက်လက်လှုပ်ဆောင်နေတာဖြစ်ပါတယ်အဲ့တော့တနှစ်တာအတွင်းပေါ့နော်ကျောင်းသားတွေတိုးတက်မှုကတော့အများကြီးတွေ့ရပါတယ်เนาะကျောင်းသားတွေကဘက်ပေါင်းစုံကနောက်ခံသမိုင်းပေါင်းစုံကလာတဲ့ကျောင်းသားတွေဖြစ်တယ်တချို့ကလည်းဒုက္ခသည်စခန်းကနေပြီးတော့ရောက်လာတဲ့လူငယ်တွေဖြစ်တယ်လို့တချို့ကလည်းပဲမြန်မာပြည်အလယ်ပိုင်းကเนาะဒီပကြီးပညာကိုဝါသနာပါပြီးတော့နေဆက်ကိုပြေးဆောင်ရောက်လာနေတဲ့ဝါသနာရှင်လူငယ်တွေဖြစ်တယ်เนาะတချို့ကတော့ CDM ကျောင်းသားတွေပေါ့လေကျောင်းဆက်တက်လို့မဖြစ်နိုင်တဲ့အတွက်ကြောင့်ဒါပေမဲ့တူညီတာကတော့သူတို့အနာဂတ်မရှိဘူးပေါ့နော်ဝေဝါးနေတယ်အနာဂတ်ဘာလုပ်ရမှမသိဖြစ်နေတယ်အဲ့ဒီအချိန်မှာဒီ KS ကိုသူလေး arts ကိုလာရောက်ဆက်သွယ်ပြီးတက်တဲ့အခါမှာသူတို့ရဲ့เนาะဒီငကိုတွေကလည်းပါရမီရှိတဲ့အခါမှာတနစ်အတွင်းမှာပေါ့နော်သူတို့လက်ရာတွေကเนาะအင်မတန်မှပြောင်မြောက်တယ်ဆိုတာကိုတွေ့ရတယ်เนาะဒီလူတူပုံတွေကိုဆွဲနိုင်တယ်เนาะနောက်ပြီး landscape ပေါ့နော်တင်တဲ့ဆရာလည်းစိတ်ရှည်လက်ရှည်တင်ပေးတဲ့အတွက်ကြောင့်ပေါ့လေเนาะဒီအခြေခံရေစေးacrylic အစသည်ဖြစ်ပေါ့လေဘာသာရပ်ပေါင်းစုံကိုလည်းသူတို့ပိုက်မိုင်နိုင်ဆွဲနိုင်တာကိုတွေ့ရတယ်အခုဆိုလို့ရှိရင် digital art ပေါ့နော်အဲ့ဒါကိုလည်းပဲเนาะဒီတကယ်ကိုပညာရှင်တယောက်ကပကြီးဆရာတယောက်ကလာရောက်သင်ကြားပေးတဲ့အခါမှာเนาะဒီနိုင်ငံတကာနဲ့เนาะရေမောင်တန်းနိုင်ဖို့အတွက်အဲ့ဘာသာရပ်ကိုเนาะ digital art ပေါ့နော်အဲ့ဒါကိုလည်းသင်ကြားနေတာဖြစ်ပါတယ်လို့အဲ့တော့ဒီတစ်နှစ်အတွင်းမှာအချိန်အားဖြင့်တော့နည်းတယ်ဆိုပေမဲ့သူတို့ရရှိသွားတဲ့ပညာတွေကတော့အင်တာမများတယ်เนาะတချို့ကလည်းပဲဒီအကြောင်းပြီးလို့ရှိရင်เนาะ digital art နဲ့သူတို့အသက်မွေးကြောင်းပြုမယ်တချို့ကလည်းပဲဒီtattoo ပေါ့နော် tattoo artist ဖြစ်ချင်တယ်စသဖြင့်ဒါတော့သူတို့ရဲ့ရွေးချယ်မှုဖြစ်ပါတယ်เนาะအဲ့ဒါကြောင့်မလို့เนาะကျမအနေနဲ့ကတော့အင်မတန်မှအားရခြေနဲ့မိတယ်တကယ်လို့များဒီလူငယ်တွေဒီလိုမျိုးစွစွစီးစီးနဲ့ဒီပကြီးเจ้าကိုမရောက်လာဘူးဆိုလို့ရှိရင်ကြုံတွေ့နိုင်တဲ့အန်ဒီရတွေကတော့အများကြီးပါပဲเนาะဒီစစ်ဘေးစစ်ဒဏ်မှာထိခိုက်ဒဏ်ရာရသွားတာလည်းဖြစ်နိုင်တယ်လို့เนาะဒီလိုမျိုးမူရဆေးဝါးရဲ့တားကောင်ပေါ့เนาะဖြစ်နိုင်တာလည်းရှိတယ်เนาะနောက်ပြီးတော့ social problem တွေလည်းအများကြီးဖြစ်နိုင်ပြီးတော့လူလောကမှာเนาะဟိုစပေါ့เนาะဒီဒုက္ခပေးတဲ့လူမဟုတ်ဘဲနဲ့အခုလူလောကကိုအနုပညာနဲ့เนาะအလှဆင်မဲ့လူတွေဖြစ်လာတဲ့အတွက်ကြောင့်ကျမကတော့အင်မတန်မှဝန်တာအားရချင်တတ်တယ်เนาะအခုကတော့ full time ကတော့ကျောင်းသား8ယောက်ရှိတယ်เนาะ part time ပေါ့เนาะဒီသူမွဲခီးကျောင်းကကျောင်းသားကျောင်းသူတွေအချိန်ပိုင်းတက်နေရတော့340လောက်ရှိတယ်တော်တော်လေးများပါတယ်ဒီ part time ကျောင်းသားတွေမှာလည်းပဲပါရမီရှိတဲ့ကျောင်းသားတွေလည်းအများကြီးတွေ့ရပါတယ်သူတို့အနေနဲ့နောက်ထပ်နော်သင်ယူလေးလာဖို့လည်းအခွင့်အလမ်းတွေအများကြီးရှိလာမယ်လို့လည်းမျှော်လင့်ပါတယ်။ကျောင်းစတင်ကတည်းကဒီ program ကိုစိတ်ဝင်စားတဲ့တူဦးချင်းအလှရှင်နောက်ပြီးအဖွဲ့အစည်းတွေရဲ့အလှနဲ့ရက်တည်ရတာဖြစ်တယ်။ဆိုတော့ကျမတို့ဒီကျောင်းသားတွေကလည်းသူတို့ကျောင်းလခအနေနဲ့လည်းသူတို့မတက်နိုင်ကြဘူးပေါ့နော်စစ်ဘေးရှောင်ကျောင်းသားတွေဖြစ်တယ်ခန့်တဲကလာတာနောက်ပြီးတော့ဒီနယ်ဆက်ကိုပြေးလာတဲ့CDM ကျောင်းသားလေးတွေများတဲ့အတွက်ကြောင့်เนาะကျောင်းလခကိုမတက်နိုင်တဲ့အခါမှာကျမတို့က full scholarship ပေးရတယ်အဲ့ဒီအခါမှာကျမတို့ဆက်လက်ကျောင်းဝင်လက်တက်ပတ်ဖို့အတွက်တော်တော်လေးကိုအခက်အခဲဖြစ်ရပါတယ်ကျမတို့ဒီရှေ့ဆက်တစ်နှစ်ရက်တည်ဖို့အတွက်ကတော့เนาะဒီကိုညီထောက်ပံ့မှုเนาะအလှူရှင်အဲ့ဒါကိုတော့အထူးလိုအပ်နေတာဖြစ်ပါတယ်ဒါကြောင့်เนาะကျမတို့ဒီလူငယ်တွေเนาะဒီပါရမီရှင်တွေသူတို့လောကကိုအလှဆင်မဲ့ပကြီးပညာရှင်တွေပေါ်ထွက်ဖို့အတွက်เนาะဒီ Hotule Art School program ကိုအတတ်နိုင်ဆုံးဝိုင်းဝန်းကူညီဆောင်ရွက်ပေးစေချင်ပါတယ်လို့နောက်ပြီးတော့လည်းအလှူရှင်များအနေနဲ့လည်းကိုယ်တိုင်လာရောက်ပြီးတော့ဒီလူငယ်တွေနဲ့တွေ့ဆုံတာเนาะသူတို့ကိုခွန်အားပေးတာမျိုးလည်းလှုပ်ပေးစေချင်ပါတယ်လို့လူငယ်တွေအားဆိုလို့ရှိရင်သူတို့စီမှာအနာဂတ်ရှိတယ်เนาะဒီပကြီးကျောင်းဆိုလို့ရှိရင်သူတို့ရဲ့မျှော်လင့်ချက်ရောင်ချီတစုံဖြစ်တဲ့အတွက်ကြောင့်เนาะဒီဆက်လက်ပြီးတော့
ရက်တည်ဖို့အတွက်အင်မတန်မှထောက်ပံ့မှုတွေလိုအပ်နေပါတယ်လို့ကျေးဇူးတင်ပါတယ် ကျွန်တော်နာမည်ကခရစ္စတိုဖာအော်ဂတ်စတာမလာပါကျွန်တော်ယာရုအနေနဲ့ကကျွန်တော်ပကြီးဆရာဖူတိုင်းပကြီးဆရာအချိန်ပြည့်တင် जा ရေးကျောင်းဆရာတယောက်ဖြစ်ပါတယ်ကျွန်တော်ပကြီးတက်တန်းတစ်လျှောက်ပကြီးကိုကျွန်တော်တို့2003-2004မှာကျွန်တော်ပကြီးကျောင်းဆင်းတယ်ကျောင်းဆင်းပြီးတော့ပကြီးကိုတောက်လျှောက်ရေးတယ်ဒါပေမဲ့ကျွန်တော်အဓိကအောင်မြင်ဆုံးချိန်လို့ပြောရရင်တော့2014ပေါ့နော်2014မှာကျွန်တော်ပကြီးတကူတော်ပကြီးပြပွဲလုပ်တယ်ပကြီးပြပွဲလုပ်တဲ့နေရာလဲကျွန်တော်ရန်ကုန်မြို့နဝဒေတာလာဆိုတဲ့ပကြီးပြကမ်းမှာကျွန်တော်တကူတော်ပြပွဲလုပ်တယ်ကျွန်တော်ကိုစပွန်ဆာပေးတဲ့သူတွေအနေနဲ့ကတော့ဒီနဝဒေတာလာပကြီးပြကမ်းပိုင်ရှင်ကိုပြီးတော့ဆွစ်ဇာလန်တာမအဲ့ချိန်ရပါတော့ဆွစ်ဇာလန်တာမကလော်ဒီဖြစ်ပါတယ်သူတို့ကနေပြီးတော့စပွန်ဆာပေးတယ်သူတို့ဒီနေရာနေလဲကျွန်တော်ကျေးဇူးအထူးတင်ရှိတဲ့အကြောင်းလည်းထပ်လောင်းပြောကြားလိုပါတယ်ကျွန်တော်ပြပွဲရလဲဒီကိုတော့ပြပွဲ first solo show လုပ်တယ်ပြီးတော့တပွဲလုံးကျွန်တော်ပကြီးကားအကုန်ရောင်းရတယ်အဲ့ပွဲကတော့ကျွန်တော်ရဲ့ဘဝအမတ်တရားပဲပေါ့နော်ဒီ2014ပေါ့ဟုတ်ဘဝရဲ့မှတ်တိုင်တစ်ခုလို့ပြောလို့ရတာပေါ့နော်2016မှာကျွန်တော်နိုင်ငံတကာကိုနိုင်ငံခြားစထွက်ဘူးတာပေါ့နော်နိုင်ငံခြားစထွက်ဘူးတာလဲထိုင်ဝမ်ဖြစ်တယ်2016မှာ Revolution Taipei ကနေကျွန်တော်ကို finalist ထဲမှာရွေးချယ်ခံရတယ်ပါဝင်ပြသခွင့်ကိုကျွန်တော်ရခဲ့တယ်အဲ့2016တင်မကဘူး2016ပြီးတာနဲ့18ပေါ့နော်2018အထိ3ကြိမ်3နှစ်စတိုက်ကိုကျွန်တော်ရွေးချယ်ခံရတယ်ပြသခွင့်ရတယ်နိုင်ငံတကာပြပွဲတွေနိုင်ငံတကာမှာနိုင်ငံပေါင်း100ကျော်ပေါ့နော်အဲ့ဒါသူတို့ကနေပကြီးကားတွေပါမယ်အဲ့ပြပွဲမှာပပူးတွေရောဒီ contemporary art တွေပေါ့နော်အကုန်လုံးပါဝင်တယ်နောက်နိုင်ငံတကာမှာရှိတဲ့အမှုပညာကိုလည်းကျွန်တော်ကိုယ်တိုင်မြင်တွေ့ခွင့်ရတယ်ပေါ့နော်အဲ့အချိန်မှာနိုင်ငံပေါင်း100ကျော်ကနေပြီးတော့ပါဝင်ပြသခဲ့တယ်ဒီမှာလည်းကျွန်တော် final လင်းမှာကျွန်တော်တို့အရေးချယ်ခံရတဲ့အတွက်လည်းအများပဲကျွန်တော်ဂုဏ်ယူမဆုံးဖြစ်ရတယ်ပေါ့နော်ဒီ2016 19 18 3နှစ်ဆက်တိုက်ကျွန်တော်အတွက်ဘိုးဖြတ်မဖြတ်နိုင်တဲ့အရာတွေပဲပေါ့နော်ဒါတွေကဒီ2016 19 18ပေါ့နော်ဒီကာလတွေကကျွန်တော်တို့နိုင်ငံမှာမြန်မာပြည်မှာအကောင်းဆုံးအချိန်တွေပေါ့နော်ဒီ NLD အစိုးရလက်ထက်မှာနိုင်ငံတကာကိုလည်းပွင့်လင်းလာတဲ့အချိန်မှာကျွန်တော်တို့စပြီးထွက်ခွင့်ရတယ်အဲ့ဒီ Revolution Taipei ကိုလည်းထွက်ခွင့်ရတယ်လို့ပြီးတော့ဒီ award နိုင်ငံတကာ award show အကန်တွေကိုလည်းကျွန်တော်ထိုင်းနိုင်ငံမှာဆိုရင်ကျွန်တော်9ချိန်လောက်ကျွန်တော်ဖိတ်တယ်9ချိန်လောက်ကျွန်တော်ပါဝင်ပြသခွင့်ရတယ်ဒီထိုင်း University တွေမှာပေါ့လေပြီးတော့အဲ့ဘန်ကောက်မှာရှိတဲ့ Contemporary Art Center မှာဆိုရင်လည်းထိုင်းနိုင်ငံရဲ့နာမည်ကြီးတွေပြကြတဲ့နေရာပေါ့အဲ့နေရာမှာကျွန်တော်ပါဝင်ပြသခွင့်ရလို့လဲအရင်ကျင်းတတ်တယ်ဒီ2024မှာကျတော့ကျွန်တော်အင်ဒိုနီးရှားအာဂန်ပေါ့နော်ဆိုလိုမျိုးမှာကျွန်တော်တို့ဖိတ်ကြားတဲ့အတွက်ကျွန်တော်တို့တွားရောက်ခွင့်ရတယ်တစ်ချိန်ပေါ့အင်ဒိုနီးရှားမှာတစ်ချိန်ဒီအာဂန်မှာကျွန်တော်ပါဝင်ခွင့်ရတဲ့အတွက်လည်းအရန်ဂုဏ်ယူရပါတယ်လို့ကျွန်တော်အနေနဲ့အနုပညာရှင်တယောက်ဖြစ်ရတော့ဘယ်ရာတွေကကျင်းတဲ့မှုရှိစေလဲဆိုတော့ကျွန်တော်ကိုယ်ပိုင်ဖန်တီးနိုင်တဲ့အတွက်ပေါ့နော်ကိုယ်ပိုင်ရေးဆွဲဖန်တီးပိုင်ခွင့်ကိုရတဲ့အတွက်ကျင်းတဲ့လို့လူတွေကိုလည်းအတွေးသစ်အမြင်သစ်တွေကိုရရှိစေတယ်ဒီတွင်စမ်းသစ်တဲ့အတွေးမြင်တွေကိုရရှိတဲ့အတွက်ကျွန်တော်ကျင်းတတ်ပါတယ်ဒါအောင်ဒီလိုအခွင့်အလမ်းတွေကိုကျွန်တော်ကလူတိုင်းအမှန်တော့လူတိုင်းကိုရရှိစေတယ်ဒါပေမဲ့ဒီထက်ထိရောက်မဲ့အရာကျွန်တော်တို့ကြောင်းနေရနေပဲရရှိတယ်အဲ့ဒီအတွက်ကျွန်တော်ဒီကြောင်းဒီကော်တူးလေးလူပညာပကြီးကျောင်းပေါ့နော်ကျွန်တော်တို့ထူထောင်တယ်ပြီးတော့ကျောင်းသားတွေကိုကျွန်တော်ကဒီအတွေးမြင်တွေကိုကျွန်တော်ရရှိစေခြင်းတယ်အဲ့အတွက်ကျွန်တော်တို့ဒီကျောင်းတွေကိုဖွင့်ရခြင်းဖြစ်တယ်ပေါ့နော်ဒါ
ဟုတ်ကဲ့ကျွန်တော်ရေးဆွဲသမျှပကြီးကားတွေကတော့အားလုံးနှိပါကိုကျင့်တတ်ပါတယ်သူနဲ့လိုက်ပေါ့နော်ယဉ်ကျေးမှုအလိုက်ကျွန်တော်ကျင့်တတ်တယ်ဒါပေမဲ့အဲ့ထဲမှာမှကျွန်တော်အားရဆုံးပကြီးကားနှစ်ကားကတော့ The Peace Traveler ပကြီးကားနဲ့နောက်တစ်ကား Store War ဆိုတဲ့ပကြီးကားနှစ်ကားကတော့ကျွန်တော်တို့အားရကျင့်တတ်မှုအရှိဆုံးလို့မြင်ပါတယ်ကျွန်တော်ပကြီးကားကိုမျက်နှာဖုံးအနေနဲ့အသုံးပြုတာတော့များများဆဆမရှိဘူးဒါပေမဲ့ကျွန်တော်အတွက်ဘဝမှာအမှတ်တရပေါ့နော်ဂုဏ်ယူရဆုံးစာအုပ်နှုတ်ရှိတယ်မြန်မာ Politics Economy and Society ဆိုတဲ့စာအုပ်ရေးတဲ့စာရေးဆရာ Adam Sampson and Nicola Farelli သူတို့ရေးတဲ့ဒီစာအုပ်ပေါ့နော်ဒီစာအုပ်မှာကျွန်တော်ရဲ့ပကြီးကားကိုဖော်ပြခြင်းခံရတယ်မျက်နှာဖုံးအနေနဲ့အသုံးပြုရတဲ့အတွက်ကျွန်တော်ဘဝမှာဝမ်းသာဂုဏ်ယူလို့မဆုံးကျွန်တော်အဲ့ဒါကိုအားရမိတယ်ပေါ့နော်ကျင့်နှံ့မိတယ်ဟုတ်ကဲ့ကျွန်တော်ကော်တီလေးပကြီးကျောင်းစရဲရပေါ့နော်ကျောင်းသားကျောင်းသူတွေဖူထိုင်ရောပတ်ထိုင်ရောကျောင်းသားတွေအကုန်လုံးအားရကျင့်နှံ့ပါတယ်ကျွန်တော်အရန်ကျင့်နှံ့တယ်သူတို့လည်းစူးစမ်းကြတယ်တချို့တွေဆိုရင်အရန်ပါရမီရှိတယ်လို့ပဲပြောရမှာပေါ့နော်တချို့ကလေးတွေဆိုရင်ကိုကနည်းနည်းလေးပြလိုက်တာနဲ့တန်းသိတဲ့ကျောင်းသားတွေလည်းပါတယ်အဲ့ထဲမှာမှဒီကျွန်တော်တို့ဖူထိုင်းကျောင်းသားတွေထဲမှာပေါ့နော်10ယောက်ရှိတယ်10ယောက်ထဲမှာမှကျွန်တော်အားရကျင်းတဲ့ဆုံးအကျိုးစားဆုံးကျောင်းသားတွေကတော့စောတန်ရှင်စီဒူစောနေကိုသူခုတလူသူသူတို့ကတော့အထူးသဖြင့်ပေါ့နော်သူတို့လက်ရာတွေကတော်တော်လေးကျင့်တတ်စရာကောင်းတယ်ဒါပေမဲ့ကျန်တဲ့ကျောင်းသားတွေကမတော်ဘူးလားတော့မဟုတ်ပါဘူးကျန်တဲ့ကျောင်းသားတွေကလည်းအကုန်လုံးစူးစမ်းကြတယ်ကျွန်တော်ကလေးတိုင်းကျောင်းသားတိုင်းသင်ပြီးခဲ့တဲ့ကျောင်းသားတိုင်းကိုကျွန်တော်ဘဝမှာကျင့်တတ်မှုရှိပါတယ်ဒီတစ်နှစ်စာပေါ့နော်တစ်နှစ်စာလည်းကျွန်တော်တို့မှာသင်ကြားမှုကနည်းနည်းများတယ်အဲ့အတွက်လည်းသူတို့တွေစူးစမ်းပြီးလိုက်ကြတယ်အကုန်လုံးသင်ခန်းစာတိုင်းအောင်သူတို့ရရှိတယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဗျာ Ya mi mera son ko tu aka ye hele tikeya apu ye ta swera wa sa ko de ko bone we e ko plo da le na chika yimo atenya le yani chide ga ya chu ma ye ga ya chu ke le da ta ko be ni we mi pa lo ko ta ki to lo ni ye ma pe ra chide ko de dem na de ke ne de ke la ke chine ba ri he ba no ga ba ola he ba ola yimo ga la morga lane sarape yo chi ni chi chikini de ne ya ni prada pra ya kha khala kha ne ya kha pani chi ne ta kha ne yin na gi ta ne ki bla adi ne ta bla bla ne yin na mi wa asan na ke ta chi wa adi ne sarape yi khara wi pani ta la di ila thi wa da tra purga ole kha ko ola dia maloya bakal takera wa mi ge jeni takera wa we maloya bakal batte ba nyom me sa yele ma we net loya ne bal taw tar ge ya la de yele malo ba ta le o jala tanwi ne le malo ta le o tanwi la de we ke phe yele malo ba ta le o tanwi la taw tar ge ba ko we te ba ke le ja Allah le kha ko ne la di ya de 이런 말로 왔다 왔다 이따 그래야 또 놈이 레다 캐라 걸어 ለ 거부니 라디 사로베 코비 발라디 오 이타와 조아 사로베 비어 히라다 소랑 몰라니 네 딱 그래야 놈이 라 라디 이모 이빠데나게 왜 이놈이게 왜 되나게 바 이다 미오 갈래 비어 이다 바 비어 폼 미오 가지니นี่ดอกเวดิมแต่ดิเนี่ยทอตะกันละอีน้อยอย่าทอโชยูใหม่ดิมิดิแกทอเด้อแพทอโจลเดวบูแกทอโจตชิพลดีอามาควิคอตมอตตะเซไข่นี่ยิมาบัชนะเกปัจฉถยอาวะปัจฉถยนอุลยมูรกาละนี่มันนี่คนละเยรอมาเกรตะเลยปากลึกละนี่เยรอยบะตะกีขอหินนอเลยปากลึกยันนี่แบบว่าวิตามินเราอดขายนี่ถ้าใครได้มีอดอะไรเยอะมาโลอาตอนนี้เดี๋ยวรอดีนี่
สารติญาก็ตุเลอัสกูนี่เวคอบลเวเลว่าดิวรอโจโตตรัมพัดโดมาเวเกวราตรัมซูซานาลาโซเวอากดิวโอรอโจโตลเนี่ยเวเลเช็คลอยูโมเดเนี่ยเช็คลอยูโมลอดิเนี่ยยูโมฮดิเลญาคาลีตะปิตะเวตะกอเลยูมีสวกะเดเบกเนี่ยเวเลเชนี่เลเปียนี่จังนี่มาle dinne tramu la sone dinne tram phado de ta ole ye tho la ko tile school la di ye tho di ni ba to khada lo pwe chomo yimi the tho phe ba di to khada ya le ta khada wo ta le knowledge ti ba ni ti ti ya ro ti na khela ba amne ko le na so bor khana ge lo pwe ba so bor khana ge ado lo ti la tra mu de lo ha awe khoi no lo ba lo pwe de chota ke sa mi lo ma de tho ba cho to ni ko le mi ka ro ke don ni da le ko ti le jo ma le asku jo la di pa kha ya da le ke ba ni ye ri ke pa nya po ga to da le pa nya po kla ni pa o da ma ba du ne pla da ba du pa pla ro ba ko ba ha ma do du ma ni bi ba ta ke le pa le ko niแค่เราโพสเซนนอร์กะอีบ้าใจคอยนอร์กะแต่เลยแต่แค่เราก่อนนี่เรดโดเทลเลนบ้าใจต่อปาพลานี่ตัวเวทีขอกะแต่ยาสิก่ออีตะกวยได้มีโออีบ้าเลยอีบ้าจะมาลูระอาดอนนี่เดี๋ยวรอดีมั้งนี่ကျွန်တော်နာမည်တော့စီတူမျိုးပါကျွန်တော်2016စက်ခွန်မှာ10တန်းအောင်တယ်ပေါ့10တန်းအောင်ပြီးတော့ကျွန်တော် Civil Engineer ကြီးကိုကျွန်တော်2020ထိတက်ခဲ့တယ်ပေါ့နော်ကျွန်တော်တက်နေတော့ပါပဲ COVID-19 ဖြစ်တယ်ပေါ့ဒီ COVID-19 ဖြစ်တဲ့အခါမှာကျွန်တော်ကျောင်းကနေနားလိုက်ပြီးတော့ကျွန်တော်အိမ်မှာပဲ stay home ပေါ့ဒီ stay home ကာလမှာကျွန်တော်ငယ်ချင်းတွေကဝါသနာပါတဲ့ပကြီးပညာကိုကျွန်တော်စပြီးတော့လေ့လာခဲ့တယ်ပေါ့စပြီးလေ့လာတဲ့အခါမှာလည်းမိဘတွေကတော့အားမပေးဘူးပေါ့နော်ဒီပကြီးပညာနဲ့အတန်ဝင်ကြောင်းလုပ်ဖို့သူတို့ကအားပေးတာလည်းမရှိဘူးလို့တိုက်တွန်းတာလည်းမရှိဘူးပေါ့ကျွန်တော်အခက်အခဲတွေကြားပဲဒီပကြီးပညာကိုလေ့လာခဲ့တယ်ပေါ့နော် line ပေါ်ပဲပေါ့ဆရာလည်းမရှိဘူးပေါ့အဲ့ဒီတော့အရင်ခက်ခဲတယ်ပေါ့ဒီ YouTube ဗီဒီယိုကနေလေ့လာပြီးတော့ပဲကျွန်တော်ဒီပညာကိုချစ်မြတ်နိုးစွာနဲ့လေ့ကျင့်နေခဲ့ရပေါ့နော်အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့အာနာစာသိမ်းတယ်ခင်ဗျ2021နှစ်လပိုင်းမှာအာနာသိမ်းခဲ့တယ်ပေါ့အာနာသိမ်းခဲ့တော့မှလည်းကျွန်တော်ကကျောင်းသားဘဝလည်းကျောင်းသားသမဂ္ဂတွေမှာလည်းလုပ်တယ်လို့ကျောင်းသားအရေးတွေမှာလည်းလှုပ်ရှားရဖြစ်တဲ့အတွက်ကြောင့်ဒီအာနာသိမ်းတဲ့အခါမှာလည်းကျွန်တော်ဆန္ဒပြပွဲတွေမှာပါဝင်ခဲ့တယ်ပေါ့နော်လူလူလမ်းလျှောက်ဆန္ဒပြပွဲတွေမှာပါတယ်ပြီးတော့ကျွန်တော်တို့စစ်ကောင်စီဘက်ကနေပြီးတော့ဒီတနက်နဲ့ပြစ်ပြီးတော့ချိန်ချောက်တာတွေရှိလာတဲ့အခါမှာလည်းကျွန်တော်ကဒီလူရှိမှာပေါ့နော်ဒီဒိုင်းဖွဲ့တွေမှာလည်းပါဝင်ခဲ့တယ်ပေါ့နော်ဒိုင်းဖွဲ့မှာပါဝင်ဆန္ဒပြရင်းနဲ့ပဲကျွန်တော်2021 3လပိုင်း23ရက်နေ့မှာပေါ့ကျွန်တော်ပေါင်တနက်ကြည်တယ်မှန်ခဲ့တယ်ပေါ့နော်ပြီးတော့ကျွန်တော်ကိုလည်းနောက်ပိုင်းကျဒီစစ်ကောင်စီဘက်ကလိုက်ဖမ်းတယ်ပေါ့ကျွန်တော်ရှောင်းရင်းတင်းရင်းနဲ့ပဲကျွန်တော်ဒေတာဆောင်ရောက်ခဲ့တယ်ပေါ့နော်ရောက်ခဲ့ပြီးအဲ့ဒီနောက်မှာပဲကျွန်တော်ရဲ့ဒီတမကရဲဘော်တွေပေါ့သူတို့ကလည်းတော်တွေကိုရောက်နေပြီပေါ့တနက်ကင်တော်လန်ဖို့လုပ်ငန်းစမယ်ပေါ့နော်အဲ့ဒီအချိတ်ဆက်ရပြီးတော့ကျွန်တော်9လပိုင်းထဲမှာပဲကျွန်တော်တော်တွေကိုဝင်သွားတယ်ပေါ့နော်ဒီရခိုင်စစ်ဒေတာဘက်တစ်ခုကိုကျွန်တော်ဝင်သွားပြီးတော့ဒီ AA ရှိမှာပဲကျွန်တော်စစ်ပညာကိုသင်ကြားခဲ့ပေါ့သင်ကြားပြီးတော့ကျွန်တော်3နှစ်လက်နက်ကင်ပြီးတော့တော်လန်ရေးလုပ်ခဲ့ရပေါ့နော်အဲ့ဒီနောက်ပိုင်းမှာကျွန်တော်မျိုးလည်းဒီစစ်ကောင်စီဘက်ကနေပြီးတော့ဝင်ရောက်ဖမ်းဆီးစစ်ဆေးတာရှိရဲသူကစကန်ကိုခေါ်သွားပြီးအနည်းဆုံး30-30လောက်ကစကောင်းတယ်ပေါ့ပထမတစ်ခေါက်တော့အဆင်ပြေပေမဲ့နောက်ပိုင်းကျကျွန်တော်မိလည်းနေလို့မရတော့ဘူးပေါ့ပြည်တွင်းမှာအဲ့ဒါနဲ့ကျွန်တော်တို့တော်လိုင်းလုံးနေကရင်ဒီဘက်ကိုပေါ့အမေကလိုက်လာခဲ့အမေနဲ့ညီလေးတယောက်ပါတယ်ပေါ့နော်လိုက်လာခဲ့ရပေါ့အခုအဲ့ဒီအချိန်မှာတော့ကျွန်တော်တို့ရဲ့တပ်ဖွဲ့မှာရှိရကကျွန်တော်နဲ့ကျွန်တော်ညီရင်းဖြစ်တဲ့ကျွန်တော်ညီကို2ယောက်ရှိရပေါ့နော်အမေကကျွန်တော်နဲ့လာနေတယ်ကျွန်တော်နဲ့လာနေပြီးတော့အစင်မပြေဘူးပေါ့ဗျာပြီးတော့သူကအတက်လဲကြီးပြီးတော့မိန်းမသားလေးဖြစ်တဲ့အတွက်ကြောင့်ပြီးတော့ကလေးငယ်ကလည်းအဲ့ဒီအချိန်မှာ12နှစ်ပဲရှိသေးတယ်ပေါ့အဲ့လိုအကြောင်းအရာတွေနဲ့ကြောက်မယ်ကျွန်တော်တို့မဲဆောက်ကိုထွက်လာခဲ့တယ်ပေါ့နော်မဲဆောက်ကိုထွက်လာပြီးရက်တီကိုလှုပ်တဲ့အခါမှာလည်းအစင်မပြေဘူးပေါ့ဒီကျောင်းနေရွယ်ကလေးကလည်းတယောက်ပါရပေါ့နော်အဲ့ဒီတယောက်အပြင်ကျွန်တော်တို့ကဒီမိုင်းလာ mindset ပေါ့အဲ့ဒီဘက် data မှာစစ်ဖြစ်ပွားနေတဲ့နေရာရှိရပေါ့အဲ့ဒီနေရာကနေပြီးတော့စစ်ဘေးရှောင်လာတဲ့ကလေးတယောက်ရှိရဗျသူ့မှာအဖေအမေလည်းမရှိဘူးပေါ့သူကလည်းအဲ့လိုပဲတာကြီးပင်မခက်ခဲနဲ့အကြောင်းကိုတက်နေရတယ်ပေါ့ကျွန်တော်တို့ကအဲ့ဒီကလေးကိုပါဒီထိုင်းကိုခေါ်လာခဲ့တယ်ပေါ့နော်အဲ့ဒီခါမှာကျွန်တော်တို့ရဲ့ဓာတ်စုဝင်က9ယောက်ဖြစ်သွားပေါ့9ယောက်ဖြစ်သွားတဲ့အခါမှာကျွန်တော်ကလည်း
ထိုင်းကိုရောက်စားခြင်းမှာကျွန်တော်ကကော်ဆန်းအလုပ်ပေါ့ထိုင်းကခေါ်တဲ့ဒီစောက်လုပ်ရေးအလုပ်ကျန်းတွေကျွန်တော်လိုက်လုပ်တယ်စေးတုပ်ပြီးရင်ကုံထမ်းတာတွေပဲစကျွန်တော်လိုက်လုပ်တယ်ပေါ့ထိုင်းကိုရောက်ခါစားမှာကအဲ့ဒီအချိန်မှာကျွန်တော်ရဲ့ဝါနာဖြစ်တဲ့ပကြီးပညာကိုလက်လွတ်ထားရတာပေါ့နော်လိုက်လုပ်နေမှာပဲမိရလဲသူကတက္ကသိုလ်ကစီရီယန်ဆီယမ်မာတခုဖြစ်တယ်အဲ့ဒီတခြားအနုပညာအကြောင်းကစီရီယန်ဆီယမ်မာတွေနဲ့ချိတ်ဆက်မိတဲ့အခါမှာကျွန်တော်ပကြီးဆွဲတာကိုသူတို့တည်သွားရပေါ့နော်တည်သွားတဲ့အခါမှာကျွန်တော်ဒီပေါ်တူလေးအာစကူကိုတက်ဖို့အတွက်သူတို့တိုက်တွန်းတယ်ပေါ့သူတိုက်တွန်းတဲ့အခါမှာကကျွန်တော်ကမိသားစုမှာတာအကြီးလည်းဖြစ်တယ်ပေါ့တာအကြီးလည်းဖြစ်တယ်ဝင်ငွေရလဲရှာနေရတယ်ရုန်းကန်နေရတဲ့အချိန်မှာကလေးနှစ်ယောက်ကလည်းကြောင်းတက်နေရတယ်ပေါ့နော်အဲ့ဒီအချိန်မှာအမေကကျွန်တော်မိကကျတော့ထမင်းဆိုင်တစ်ဆိုင်မှာအလုပ်လုပ်တယ်ပေါ့နော်သူကဒီနေ့ကို150ဘတ်150ပဲရတယ်ပေါ့အဲ့ဒီငွေနဲ့သူရအောင်ရက်တည်မယ်ပေါ့ကလေးကိုကြောင်းထားမယ်ပေါ့ကျွန်တော်ကိုလည်းကြောင်းကိုပို့ခဲ့တယ်ပေါ့နော်ပြောရရင်ကျွန်တော်ခက်ခဲမှုများစွာတဲ့ဂျားတွေကပေါ့နော်မိသားစုရဲ့ဒီလောကဓာတ်ရိုင်းတဲ့ချက်တွေဂျားတွေကပဲအမေကမျက်လုံးစုံပေးပြီးကျွန်တော်ကိုဒီပညာကိုသင်ဖို့အတွက်ဒီချောင်းကိုပို့ခဲ့ရဖြစ်ပါတယ်ကျွန်တော်ကော်တူလေးအာစကူကိုစပြီးတက်ခဲ့ရပေါ့နော်စပြီးတက်တဲ့အချိန်မှာကျွန်တော်အရန်ဝမ်းသာခဲ့တယ်ပေါ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီမတိုင်ခင်ကဒီ Facebook တို့ TikTok YouTube ဒီပုံမှာဒီပကြီးလူပညာနဲ့ပတ်သက်ပြီးတော့ကျွန်တော်အများကြီးလိုက်ပြီးတော့လေ့လာခဲ့ပေါ့လေ့လာတဲ့အခါမှာကျွန်တော်လေ့လာထားတဲ့မဖြစ်စတော့ကလေးနဲ့ဒီတခြားလူပညာရှင်ပေါ့သူတို့ရဲ့လက်ရာတွေကိုနှိုင်းရှင်ကြီးရဲ့အခါမှာကျွန်တော်အများကြီးကျွန်တော်တို့ဂျားထဲမှာအဆင့်တွေကွာဟနေသေးတယ်လို့ကျွန်တော်သိတယ်ပေါ့နော်ကျွန်တော်ဒီကျောင်းရောက်လာတဲ့အခါမှာကျွန်တော်တို့သင်ပေးမဲ့ဆရာကိုယ်တိုင်ရတယ်ဟိုနိုင်ငံတကာအဆင့်မီဆရာတယောက်ဖြစ်တယ်ပေါ့နော်နိုင်ငံတကာအဆင့်စည်ရင်းဝင်ဆရာတယောက်ပေါ့ကျွန်တော်တို့သင်မဲ့ဆရာလည်းရန်တော်တဲ့ဆရာဖြစ်တယ်ပြီးတော့ဆရာရဲ့ပကြီးကားတွေကိုတွေ့ရတဲ့အခါမှာလည်းကျွန်တော်အရန်ဝမ်းသာတယ်ပေါ့ကျွန်တော်လည်းဒီလမ်းပေါ်ကိုဆက်လျှောက်ခွင့်ရပြီပေါ့ကျွန်တော်ဒီနေ့တစ်ချိန်မှာကိုစူးစမ်းရင်းနဲ့ပဲဒီအားတွေကိုကျွန်တော်ဖန်တီးလာနိုင်မယ်ဆိုတော့ပို့ပြီးတော့ယုံကြည်ချက်ပို့ပြီးခိုင်မာသွားတယ်ပေါ့ပြီးတော့ကျွန်တော်မှာကကျွန်တော်ကိုယ်တိုင်ကျင့်သုံးနေတဲ့စာမိုးတစ်ခုရှိရပေါ့နော်အဲ့ဒါတော့ practice make perfect ပေါ့ကျွန်တော်လေ့ကျင့်ခြင်းအရာရာကိုအောင်မြင်စေတယ်ပေါ့ကျွန်တော်ဒီကျောင်းရောက်တဲ့ကကျွန်တော်အများနဲ့လေ့ကျင့်တယ်ဆရာပေးတဲ့သင်ခန်းစာတွေကိုကျောင်းမှာလည်း teacher guru site လုပ်တယ်ပြီးရင်ကျွန်တော်အဆောင်ကိုပြန်ရောက်တဲ့အခါမှာလည်း teacher လေ့ကျင့်တယ်ပေါ့နော်ကျွန်တော်ခံမှန်းရတော့ဒီနေ့ကိုကျွန်တော်ရဲ့လေ့ကျင့်ခြင်းက8နာရီလောက်တော့ရှိမယ်ထင်တယ်ဗျအဲ့လိုပေါ့နောက်တော့မီဒီယံတစ်ခုအဆင့်တက်တဲ့အခါတိုင်းမှာလည်းကျွန်တော်စိတ်ဝင်စားတဲ့တေချာပြီးတော့လိုက်လေ့လာရပေါ့နော်မသိတဲ့အခါမှာဆရာကိုမေးရပေါ့ဆရာလည်းကျွန်တော်တို့ကပညာသင်ပေးရတဲ့သူကလည်းစေတနာပါပါတယ်ကိုယ့်ရဲ့ဟိုတပည့်သားအရင်ချလို့မျိုးပဲသူကစေတနာပါနဲ့အကုန်လုံးကိုပြောပြသင်ပေးရပေါ့နော်ဝါဒါကာလာစတင်တော့ကလည်းအခက်အခဲတွေအများကြီးကြုံခဲ့တယ်ပေါ့ဒီဟာတွေပဲမသိရင်ဆရာကိုမေးတယ်ပြီးရင်ကိုယ့်ဘာကိုလေ့ကျင့်တယ်ဒီလိုနဲ့ပဲကျွန်တော်ဖြည်းဖြည်းနဲ့ပြီးတော့အဆင်ပြေလာတယ်ပေါ့နောက်ပိုင်းခုမီဒီယံအသစ်တင်နေပြီပေါ့နော်မီဒီယံအသစ်မှာတော့ acrylic medium ကိုစတင်နေတယ် acrylic medium တင်တော့ကလည်းအခြေခံတွေစတင်နေတယ်ဒီခုတစ်ဖြည်းဖြည်းနဲ့ကျွန်တော်တို့ကာလာတွေစပြီးတော့ရေးနေပြီပေါ့နော် acrylic ကိုအဲ့ဒီခါတွေမှာလည်းအခက်အခဲတွေရှိပြီမှလည်းကျွန်တော်တို့လေ့ကျင့်နေပဲပေါ့နော်ကျောင်းသားတယောက်တိုင်မင်းနှီးနှောဖလှယ်ရင်းနေပဲအဆင်ပြေလာခဲ့တယ်ပေါ့ကျွန်တော်တို့ကအခုအကောင်းဆုံးပကြီးကားတစ်ချက်မဟုတ်ရင်တော့မှကျောင်းသားတယောက်အနေနဲ့အဆင်ပြေတဲ့တင်းတဲ့ပကြီးကားတွေကိုကျွန်တော်တို့ရေးဆွဲနိုင်နေပြီပေါ့နော်ဒါလည်းဒီကော်တူလေးအာစကူရဲ့ကျောင်းရဲ့ကျေးဇူးလည်းဖြစ်တယ်ပေါ့ကျွန်တော်တို့တင်ပြီးဆရာတမလာရဲ့ကျေးဇူးလည်းဖြစ်တယ်ပေါ့အခုကျောင်းကဆိုရင်ကျွန်တော်တို့မကြခင်မှာပိတ်တော့မှာပေါ့နော်ပိတ်တဲ့ခါမှာကျွန်တော်တို့ပကြီးကားတွေရပြီးတော့ကျောင်းဆင်းပွဲလုပ်ဖို့ရှိတယ်ပေါ့ဒီအတွက်လည်းကျွန်တော်စူးစမ်းနေပါတယ်အားထုတ်နေပါတယ်ပေါ့ကျောင်းပြီးသွားတဲ့အခါမှာလည်းကျွန်တော်တို့မိသားစုရဲ့ယက်တီမှုအရာတော့ကျွန်တော်ကအများ full time ပကြီးဆရာပေါ့ချိန်ပြည့်ပကြီးဆရာတယောက်အနေနဲ့ယက်တီဖို့ကတော့လွယ်ပြီပေါ့နော်ပြီးတော့နေရတယ်သူများနိုင်ငံဖြစ်တယ်ပေါ့တရားဝင်ထောက်ထားဆိုပေမဲ့ကျွန်တော်တို့ကပန်းရောင်ကတ်နဲ့ပဲနေရတယ်ပေါ့ပန်းရောင်ကတ်ကလည်းအလုပ်ကျွန်တော်တို့ရွှေပြောင်းအလုပ်သမားကတ်တစ်ခုပဲဖြစ်တယ်ပေါ့နော်အဲ့ဒီခါမှာကျွန်တော်ကချိန်ပြည့်ပကြီးဆရာဖြစ်ယက်တီဖို့လည်းအဆင်မပြေဘူးပေါ့အဲ့ဒီခါမှာကျွန်တော်ကဒီအကြောင်းကိုမရောက်လာခင်တော့ပေါ့ကျွန်တော်တို့ရဲ့အကိုတယောက်ကနေပြီးတော့အကိုဆိုတာလည်းဆွေမျိုးသားချင်းတော့မဟုတ်ပါဘူးပေါ့အတိအကိုတယောက်ကနေပြီးတော့ကျွန်တော်ပကြီးရေးရတယ်ပေါ့ပကြီးရေးတဲ့အခါမှာကျွန်တော်တက်တူးကိုစလုပ်ဖို့အတွက်သူကတိုက်တွန်းခဲ့ပေါ့တိုက်တွန်းပြီးတော့သူလိုအပ်တဲ့ပစ္စည်းပိုင်းနည်းလေးကူညီပေးခဲ့ပေါ့အဲ့ဒီကနေစပြီးတော့တက်တူးကိုလုပ်ဖြစ်တယ်ပေါ့နော်ကိုကျွန်တော်ကျောင်းပြီးသွားတဲ့အခါမှာလည်းတက်တူးလုပ်ငန်းကိုစပြီးတော့လုပ်မယ်ပေါ့ဒီနိုင်ငံမှာကလည်းတရားဝင်မိုးတော့အတွက်ကြောင့်ကျွန်တော်တို့တွေအနာဂရောင်းကနေပဲလုပ်ရမယ်ပေါ့နော်လက်ရှိယက်တီမှုအရာတော့ကျွန်တော်အဲ့တက်တူးကိုပေါ့အနာဂရောင်းနေပဲစလုပ်မယ်ပေါ့တက်တူးလည်းရင်းပကြီးရင်းနဲ့ပဲကျွန်တော်လူပညာလုပ်တွေကိုဆက်လုပ်သွားမယ်
ပြီးတော့ကျွန်တော်တို့တော်လန်ရေးအတွက်ထောက်ပံ့ရနိုင်သမျှကိုလည်းကျွန်တော်ကူညီကောင်းတယ်ပေါ့နော် မင်္ဂလာပါကျွန်တော်နာမည်ကတော့စောတန့်ရှင်ပါအသက်တော့20ရှိပါပြီအေယာဝီတိုင်းဟင်္ဒရာမျိုးနာရွာတရွာမှာနေရပေါ့ဟင်္ဒရာမျိုးနဲ့ဆိုရင်တော့45မိနစ်လောက်တော့ဆိုင်ကယ်စီးပြီးတော့သွားပါမယ်ကျွန်တော်ငယ်ငယ်ကတော့ပကြီးပညာနဲ့ပတ်သက်ပြီးတော့တိတ်ပြီးတော့မသိခဲ့ပါဘူးဒါပေမဲ့ကျွန်တော်ကျောင်းတက်တုန်းကအဲ့လိုအယုတ်ကောင်းလေးဆွဲတာတို့အဲ့ဒီကျောင်းသုံးပုံလေးစာအုပ်မှာရှိတဲ့အပင်တွေရိတ်ဆန်တွေလူပုံစံတွေအဲ့ဒီပုံလေးတွေတော့လိုက်ပြီးတော့ကူးဆွဲဖြစ်ခဲ့တယ်ပေါ့2019 COVID-19 ရောဂါတွေဖြစ်တော့ကျွန်တော်10ရန်းရှိပါပြီအသက်တော့16နှစ်အဲ့ချိန်တုန်းကတော့10ရန်းကိုကျွန်တော်10ရက်လောက်ပဲတက်လိုက်ရတယ်10ရက်လောက်တက်ပြီးတော့အဲ့လိုယောဂအခြေအနေတွေပိုဆိုးလာတာနဲ့သူတို့အကြောင်းကိုသူတို့အကန့်အသတ်မရှိပိတ်ချလိုက်တယ်အဲ့ချိန်မှာကျွန်တော်မိဘရဲ့အလုပ်လုပ်စရာလွဲပြီးကျန်တာဘာမှမရှိဘူးပေါ့တခြားဟိုလို online ပေါ်ကနေပြီးတော့ပညာသင်ရအောင်လဲကျွန်တော်မ laptop တို့ဖုန်းတို့ကမရှိတဲ့အတွက်အဲ့ဒီပညာသင်မှုခွင့်ရဆုံးရှုံးခဲ့ရတယ်အဲ့လိုနဲ့2021ခုနှစ်စစ်တပ်အာဏာသိမ်းတော့ကျွန်တော်တို့စစ်တပ်အာဏာသိမ်းနေဆိုတာအဲ့ဒီအစပိုင်းတော့ကျွန်တော်ဘာမှမသိခဲ့ဘူးဘာဖြစ်လို့လဲဆိုတော့ဒီစစ်တပ်ကကျွန်တော်တို့ပြည်သူတွေကိုနိုင်ငံရေးမလုပ်ရအောင်နိုင်ငံရေးမပြောရအောင်ခေတ်သက်နေပြီးတော့သူတို့ဖိနှိပ်လာခဲ့တယ်ပေါ့အဲ့ဒီဖိနှိပ်လာခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့မိဘတွေကျွန်တော်တို့ဘိုးဘွေးတွေလည်းနိုင်ငံရေးမပြောဘူးနိုင်ငံရေးမလုပ်ခဲ့ဘူးဆိုတော့ကျွန်တော်တို့လည်းနိုင်ငံရေးကိုမသိခဲ့ဘူးဒါပေမဲ့အခုလိုအချိန်ကြာလာတဲ့အခါစစ်တပ်ရဲ့လူမဆန်မှုတွေကပို့ပြီးတော့ပေါ်လွင်လာတယ်ပေါ့အဲ့အချိန်မှာကျွန်တော်စစ်တပ်ကိုတော်လှန်မှုအတွက်စစ်တပ်ကိုပြန်ပြီးတော့တိုက်ထုတ်ဖို့အတွက်ပေါ့ကျွန်တော်ဆန္ဒပြပွဲတွေကိုကျွန်တော်သွားခဲ့တယ်ဝင်ရောက်ပူးပေါင်းပါဝင်ခဲ့တယ်ပေါ့အဲ့လိုဆန္ဒပြပွဲတွေမှာပူးပေါင်းပါဝင်တဲ့အခါမှာလည်းကျွန်တော်ရဲ့အခုအမတွေနဲ့သူသွားရောက်ပြီးတော့ဆန္ဒပြဖြစ်ခဲ့တယ်ပေါ့အဲ့ဒီဆန္ဒပြမဲ့တပည့်ကောင်းဆောင်ကနေပြီးတော့မှကျွန်တော်တို့ဘယ်ချိန်ဘယ်နေ့ရက်ဘယ်နေရာမှာပေါ့အားတို့သူပြီးတော့ဆန္ဒပြကြမယ်ဆိုပြီးတော့အရင်ဆုံးအသိပေးတယ်အဲ့ဒီခါမှာကျွန်တော်တို့ကဆိုင်ကယ်နဲ့စင်တာမျိုး45မိနစ်လောက်သွားပြီးတော့ကျွန်တော်ဆိုင်ကယ်ကိုလုံခြုံတဲ့တနေရာဒါမှမဟုတ်ကျွန်တော်တို့အတိမိတ်ဆွေရဲ့အိမ်တနေရာမှာထားပြီးတော့ကျွန်တော်တို့ချီတက်လန်းရှော့ဆန္ဒပြခဲ့ကြတယ်ပေါ့ကျွန်တော်အဲ့လိုဆန္ဒပြတဲ့လူအုပ်ကြားတဲ့ရောက်နေပေမဲ့လည်းပေါ့နော်စစ်တပ်ကိုကြောက်စိတ်လုံးဝမရှိဘူးပေါ့အရင်ကသူတို့ကျွန်တော်တို့ဆန္ဒပြပြည်သူတွေကိုသူတို့ရေပိုက်တွေနဲ့ထိုးဖြိုခွင်းတာတို့တနက်တွေဖောက်ပြစ်ခတ်ဖြိုခွင်းတာတို့လောက်တာမြင်ရပေမဲ့သူ့မုန်းနေတဲ့စိတ်ကြောင့်ပဲပေါ့နော်အဲ့ဒီຢာတွေကိုကြောက်ဖို့မိနေခဲ့တယ်ပေါ့အဲ့လိုနဲ့ကျွန်တော်စစ်တပ်ဆန္ဒပြပွဲတွေမှာကျွန်တော်ပါဝင်ပူးပေါင်းခဲ့တယ်ပေါ့နောက်ပြီးကြာလာတော့စစ်တပ်ကညမထွက်ရအမိန့်တွေထုတ်တယ်အကြမ်းဖက်ဖမ်းဆီးတယ်အဓိကလူငယ်ယောက်ျားလေးတွေကိုအဓိကထားပြီးတော့ပြစ်မှတ်ထားဖမ်းဆီးခဲ့တာပေါ့နောက်တော့2024ရောက်တော့စစ်တပ်ကနေပြီးတော့အသက်18နှစ်ရနေပြီးတော့32နှစ်အတွင်းစစ်မှုမထမ်းမနေရဆိုတဲ့ဥပဒေထုတ်ပြန်လိုက်ကျွန်တော်အဲ့ဒါကိုကြားတော့ဒီကစစ်တပ်ကောင်းဆောင်မင်းအောင်လှိုင်ကကျွန်တော်တို့တွေကိုအသုံးချပြီးတော့ပြည်သူတွေကိုပြန်ပြီးတော့နှိပ်စက်ခိုင်းတယ်လို့ပဲမြင်နေပေါ့ဒါကြောင့်ကျွန်တော်စစ်မှုထမ်းဖို့လုံးဝအစီအစဉ်မရှိပါဘူးဘယ်တော့မှရှိတဲ့ကျွန်တော်အကူအစီကိုကျွန်တော်ထွက်လာခဲ့တယ်ထွက်လာခဲ့ပြီးတော့ကျွန်တော်ဆေးရောက်မှနေပြီးဆေးရောက်မှနေပြီးတော့အဲ့ဒီဆေးရောက်ကတာဝန်ရှိတဲ့အကူရဲ့ပြောကြားချက်အရာကိုကျွန်တော် Koduli Art School ကျွန်တော်တည်ခဲ့ပြီးတော့ကျွန်တော်ဝါသနာပါတဲ့အရာလည်းဖြစ်တဲ့အတွက်ကျွန်တော်တက်မယ်ဆိုပြီးတော့ကျွန်တော်ဆုံးဖြတ်ချက်ချခဲ့တယ်ကျွန်တော်မဲတောက်ကိုတက်လာခဲ့တော့ကျွန်တော်ပတ်စံရှာဖို့တခုတဲ့အတွက်ပဲပေါ့နော်ဒီလိုမျိုးတင်တန်းတွေပါတက်ဖို့အစီအစဉ်မရှိခဲ့ဘူးပေါ့ဒါပေမဲ့ဘယ်လိုအခွင့်အရေးမျိုးရတော့ကိုဝါသနာပါတဲ့အရာကိုရတော့မို့အရယူမယ်ဆိုပြီးတော့ဒီ PC ကျောင်းတက်ဖို့ဆုံးဖြတ်ဖြစ်ခဲ့တာပါတင်တန်းတက်လိုက်ရတဲ့အခါအတတ်ပညာပိုင်းနည်းစနစ်တွေတည်လာရတဲ့အခါကျပကြီးရဲ့နှဆိုင်မှုလိုအပ်မှုတွေနဲ့လိုအပ်ချက်တွေအားလုံးကိုကျွန်တော်မြင်လာရတယ်ပေါ့ကမ္ဘာကျော်အမှုပညာရှင်တွေရဲ့အကြောင်းတွေကိုလည်းပုံမှုတည်လာရတယ်ပုံဆွဲဖို့အတွက်ပို့ပြီးတော့လွယ်ကူတဲ့နည်းစနစ်တွေကိုလည်းကျွန်တော်တည်လာခဲ့ရတယ်ပေါ့နောက်ပြီးဒီလိုမျိုးပကြီးတရုပ်ဖော်နဲ့ပတ်သက်ပြီးတော့ဆုံးရှုံးနေရတဲ့လူခွင့်ရေးတွေကိုအမှုပညာနဲ့ဖော်ထုတ်ပြသလို့ရတယ်ဆိုတော့ပို့ပြီးတော့နားလည်လာတယ်တချို့အသည့်တော်တော်များများနဲ့တငယ်ချင်းတော်တော်များများတော့ဆရာနာရှင်ကိုတော်လန်မှုအတွက်သူတို့ကလက်နက်ကင်ပြီးတော့တော်လန်မှုဆုံးဖြတ်ခဲ့ကြတယ်ပေါ့ကျွန်
ကျွန်တော်ကတော့အဲ့လိုလက်နက်ကင်ပြီးတော့တော်လန်တာကိုအမှန်တရားကိုဖော်ထုတ်တာကိုကျွန်တော်ကမကြိုက်ဘူးအဲ့ဒါကြောင့်လူသားတွေငြိမ်းချမ်းရေးနဲ့တရားမျှတမှုရရှိရေးအတွက်စုတ်တံကိုကာပြီးတော့လှုပ်ဖို့အတွက်ကိုကျွန်တော်ဆုံးဖြတ်ခဲ့တယ်ပေါ့အကြမ်းမဖက်ပဲနဲ့လူတွေရဲ့ပြဿနာတွေကိုဖြေရှင်းတဲ့နည်းလမ်းကိုကျွန်တော်ပို့ပြီးတော့ကြိုက်တယ်ဒီလိုတစ်နှစ်တာအချိန်တွင်းမှာပေါ့ပညာသင်ခွင့်ရခဲ့တယ်အဲ့ဒါကြောင့်ဒီအချိန်တွင်းမှာပညာတွေရဖို့အတွက်အများကြီးကိုကြိုးစားခဲ့ရတယ်ပေါ့ကိုဝဒနာပါတဲ့အရာကိုအခုလိုအချိန်ပြည့်သင်ခွင့်ရတဲ့အတွက်လည်းကျွန်တော်ဝမ်းသာတယ်ဒီကိုလာတော့ကျွန်တော်တို့စိတ်တူကိုယ်တူတငယ်ချင်းတွေအများကြီးလဲတွေ့ရတယ်သူတို့နဲ့အချင်းချင်းဟိုတိတာလေးတွေကိုချင်းချင်းဖလှယ်ကြတယ်ချင်းချင်းရင်းနှီးလာကြတယ်ပေါ့နောက်ပြီးကင်းအာသာနီကင်းကောင်းဆောင်တွေရဲ့တမိုင်းကြောင်းကိုလည်းကျွန်တော်ပို့ပြီးတော့တီးခွင့်ရလာခဲ့တယ်ပေါ့ဒါကြောင့်ကောသလီအစကူမှာတင်ယူခဲ့ရတဲ့ပညာရပ်တွေကကျွန်တော်ဘဝရည်မှန်းချက်ပန်းနိုင်ကိုကြောက်နိုင်မဲ့လိုအပ်တဲ့ပညာရပ်တွေပဲဖြစ်တယ်မင်္ဂလာပါကျွန်တော်ကတော့ဖိုးလာရွေပါအသက်ကတော့16နှစ်ရှိပါပြီကျွန်တော်ကမကွေးတိုင်းဒေသကြီးရပါတော့ကြီးဟိုဘယ်ကလေးကဆက်ဆွဲပြတာလဲဆိုကလေးကလေးရပါတော့အဲ့တုန်းကကျတော့ဒီဘယ်လိုခေါ်မလဲတလိษံပုံလေးတွေကာတွန်းပုံလေးတွေဟိုဆွဲဒီဆွဲပေါ့ကျွန်တော်ဖေကဒူတယ်ဆွဲတော့ကျွန်တော်လည်းကျွန်တော်ဖေကနေတရှင်တီးပြီးတော့ဒူတယ်ဟိုဆက်ဆွဲဖြစ်ခဲ့ကိုပဲဖြစ်တော့ကျွန်တော်လေးတန်းပြီးဗျ2021နှစ်လပိုင်းကျတော့အာနာသိမ့်နေပေါ့နော်ဆရာနာသိမ့်နေဆိုတာအဲ့တုန်းကတော့ကျွန်တော်ဘာမှမသိသေးဘူးပေါ့နော်လူကြီးရဲ့ပြောစကားတွေထဲမှာတော့စိုးရင်ပူရမှုတွေကြားရတယ်ပေါ့နော်နောက်ကျတော့ရန်နေလောက်ကျတော့ဒီကျွန်တော်တို့မျိုးပါဝင်ဒီနိုင်ငံတော်မှာဒီဆရာနာသိမ့်တာကိုစန့်ကျင်တဲ့အနေနဲ့ဆန္ဒပြတပိတ်မောက်တာပြုလုပ်လာကြတယ်ကျွန်တော်တို့မျိုးတပိတ်စစ်ကြောင်းဥဆောင်တဲ့အထက်မှာကျွန်တော်ဖေလည်းပါတယ်ပေါ့နော်၄လပိုင်းလောက်ရတော့ညတညမှာတို့စကားစားတွေပေါ့နော်ကျွန်တော်တို့အိမ်ကိုဝင်ရောက်စီးနင်းတယ်ဒါပေမဲ့တည်င်းကြိုရထားတော့ကျွန်တော်တို့ဘယ်လိုခေါ်မလဲရှားနေရအောင်ရှောင်းနိုင်တယ်ပေါ့နော်အဲ့တော့သူတို့နဲ့ထိတ်လိုက်တော့မတွေ့လိုက်ရဘူးနောက်နေ့ရောက်တော့ကျွန်တော်တို့မြို့မှာဆက်နေလို့မရတော့ဘူးအဲဒါကြောင့်ရွာတရွာကိုပြောင်းပြီးတော့ရွှေ့ပြောင်းနေထိုင်ရတယ်အဲ့လိုနဲ့2022 6လပိုင်းလောက်ကျတော့ကျွန်တော်အတော်နဲ့ဦးလေးကဖန်ခံလိုက်ရတယ်ဖန်ခံလိုက်ရတော့ကျွန်တော်အမေနဲ့ဖေချက်ပြီးတော့ရှောင်းရတယ်ပေါ့နော်ရှောင်းရင်းနဲ့ဒီမဲဆောက်ဘက်ကိုရောက်လာတယ်ကျွန်တော်နဲ့ကျွန်တော်အမကတော့ဒီပြည်တွင်းတနေရာမှာပဲနေခဲ့တယ်ပေါ့နော်အဲ့လိုရှောင်းရင်းသွားရင်းနဲ့ပဲကျွန်တော်ဒီဖုန်းတစ်လုံးနဲ့ဒီ ARD Federal School လို့ခေါ်တဲ့ online school ကနေပဲကျွန်တော်ပညာသင်ကြားခဲ့ရပေါ့နော်6တန်းကနေ9တန်းထိနောက်ပိုင်းကျတော့စစ်ကောင်စီရဲ့အတင်းအဓမ္မစစ်မှုမထမ်းမနေရပေါ့နော်စစ်မှုမထမ်းမနေရအမိန်ကြီးကထွက်လာတယ်အဲ့ခါမှာဘယ်လိုဖြစ်လဲဆိုတော့မလုံခြုံမှုတွေအဆင်မပြေမှုတွေဘက်ဘက်ကအခက်အခဲတွေကြောင့်ကျွန်တော်နဲ့ကျွန်တော်အမနဲ့ကျွန်တော်မိဘရှိတဲ့ထိုင်းနိုင်ငံကိုလာဖို့ဆုံးဖြတ်လိုက်တယ်ဒါတဲ့လန်ကီးမှာကျကျွန်တော်ကမှတ်ပုံတွေမရှိတော့အဆင်မပြေဘူးပေါ့ဒီတစ်ဖက်ကမ်းမှာတစ်ဖက်နိုင်ငံကိုကူးမြတော့ဒီနေသားမှာပဲ9ရက်လောက်တောင်းတင်နေခဲ့တယ်နောက်ကျမှကျွန်တော်မိဘတွေရဲ့ကြိုးပမ်းမှုနဲ့တခြားသူရဲ့မှတ်ပုံတွေနဲ့ဒီမဲဆောက်ဘက်ကိုရောက်လာခဲ့တယ်ပေါ့နော်ဒီဘက်ရောက်တော့ပြည်တွင်းမှာမရခဲ့တဲ့အခွင့်အရေးတွေကိုပြန်ရတော့တက်ချင်ခဲ့တဲ့သင်တန်းတွေကိုတက်တယ်ပေါ့နော်တရက်ကျတော့ကျွန်တော်ဖေက Facebook ကနေဒီခြေရဲ့အကြောင်းတွေ့တယ်အဲ့တော့ကျွန်တော်ကိုပြရပေါ့စိတ်ဝင်စားလားဆိုကျွန်တော်လည်းစိတ်ဝင်စားရပေါ့ဒါပေမဲ့အဲ့တော့ကျတော့တက်လက်စသင်တန်းတွေရှိနေဂီတာသင်တန်းတွေအင်္ဂလိပ်စာသင်တန်းတွေရှိနေတော့ရွေးချယ်ရခန့်နေခဲ့ရောဒါပေမဲ့ဆရာမတယောက်အကူညီနဲ့ခေရဲ့အကြောင်းတခြားတီးလိုက်ရတော့ဒီအကြောင်းကိုပဲရွေးချယ်မယ်ဆိုပြီးတော့ဆုံးဖြတ်လိုက်ရပေါ့နော်ကျောင်းတက်ရောက်ခွင့်ရတော့ကိုဝါသနာပါတဲ့ပကြီးပညာကိုခြေကမ်းစပြီးတော့တင်ကြားခွင့်လည်းရမယ်ပေါ့နော်ပြီးတော့ဆရာတမလာကိုတိုင်ရပါတင်ကြားပေးမယ်ဆိုတော့ပျော်တာပေါ့နော်ပကြီးပညာကိုစတင်တော့ဒီပညာထင်ထားတဲ့ပို့ပြီးတော့ကျေပြန့်နေစိတ်ဝင်စားဖို့ပိုကောင်းတယ်ဆိုတော့ကျွန်တော်တီးလိုက်ရတယ်ပေါ့နော်အဲ့လိုခံစားချက်တွေကိုနောင်လာနောင်သားတွေကိုလည်းတီးနေခြင်းနဲ့လက်ဆင့်ကမ်းခြင်းနဲ့ပြီးတော့တန်းပေါ်အကိုကြီးတွေကလည်းကျွန်တော်ပညာရေးပေးရပေါ့နော်ဟိုမှာကျွန်တော်မသိရရှိရင်လည်းစိတ်ရှိနေရှင်းပြကြတယ်ပြီးတော့ဒီပကြီးပညာကိုလည်းဘယ်လိုခေါ်မလဲပို့ပြီးတော့သူတို့ခံစားချက်တွေကိုနားလည်ရတယ်သူတို့စီမှာလည်းကွဲပြားတဲ့အိမ်မက်တွေပေါ့နော်ရှိတယ်ဒီပကြီးပညာပေါ်ဝါသနာကြီးမှုတွေတွေ့ရတယ်ဒီကြောင်းကြီးပြီးရင်ကျွန်တော်ကကာတွန်းရေးချင်တာဆိုတော့ digital art နဲ့ animation ကိုပြန်ပြီးတော့ဆက်ပြီးတော့လေ့လာချင်တယ်ပေါ့နော်ပြီးတော့ဒီကိုလည်းအောင်ချင်တယ်အဲကြောင့်ဒီစာဘက်ကိုလည်းပြန်ပြီးတော့အားဆိုင်မယ်ပေါ့နော်အခြားဝါသနာပါတဲ့ဂီတာတီးရတယ်အခြားတူရိယာတီးရတယ်ကိုလည်း
တင်ကြားခြင်းသေးရပေါ့နော်ကျေးဇူးတင်ပါတယ် In the quiet halls where dreams reside, footsteps echo, hearts open wide. A legacy born from passion's fire, Katule spirit lifting higher. Thank you, Katule, for the sky, for the stories whispered never die. Soft melodies cradle our hopes anew. Legends in the making, proud